promise you ကျွန်တော် name ကိုပြောပြချင်ပါတယ်ဟုတ်လားကျွန်တော်မှာကတော့မိသားစုမောင်နှမက၄ယောက်ရှိပါတယ်ကျွန်တော်အထက်မှာ5ယောက်ရှိတယ်ပြီးတော့ကျွန်တော် second ပေါ့နော်ပြီးတော့ကျွန်တော်မှာမိ၄ယောက်ရှိတယ်ညီမ၄ယောက်ရှိတယ်ပြီးတော့ကျွန်တော်အဖေမိကဒါကျွန်တော်ငယ်တုန်းကပေါ့နော်အဖေမိကတော့ဝန်ထမ်းတွေဖြစ်တဲ့အတွက်ဒါသူ့ရဲ့ဘဝမှာဟိုခဲခက်ခက်ခဲခဲနေပေါ့နော်ဝန်ထမ်းဖြစ်တဲ့အတွက်ပြီးတော့ဝန်ထမ်းမှာလည်းသူတို့ကလည်းဟိုဘယ်လိုကြောင်းလဲဟိုသူများလို့လေသူကရိုးသား6မျက်နဲ့သူတို့ကလည်းဟိုအသက်ရှင်နေတဲ့တခြားဝန်ထမ်းတွေလို့ပေါ့မဟုတ်ပေါ့နော်သူတို့ရရှိတဲ့ဝန်ထမ်းလားစာလေးနဲ့ပဲသူကလောင်းမအောင်နေတဲ့ဖြစ်ဝန်ထမ်းလားစာလေးနဲ့ပဲဒါသားသမီးကိုထောက်ပံ့နေပေါ့နော်ငငယ်တော့ကတော့ဒါကျွန်တော်ရဲ့ဘွားသက်တာမှာအဲ့လိုမျိုးဒီလိုမျိုးချွတ်ချွတ်တက်တက်နဲ့နေခဲ့ရတော့ငငယ်တော့ကတော့ဒါကျွန်တော်ငငယ်တော့စိတ်တစ်ခုဝင်မှာပေါ့နော်ငါကြီးလာရင်ငါကျိုးစားမယ်ပေါ့ကျိုးစားမယ်ငါကြီးလာတဲ့အချိန်မှာပါပြီးတော့ဒီတန်းစီနေနိုင်တယ်ငါတို့ကြီးလာတဲ့ခါမှာဟိုသူများလို့မဟုတ်တော့မှသူများဆက်နေမှာကျော်ပြမှာဟိုကျေကျော်ကနေနိုင်ငယ်တော့စိတ်ရအရန်ထက်တန်တော့နော်အဲ့တော့ကျွန်တော်ငယ်တော့ဆိုလည်းဒီဂျိုကုန်းမှာဒါကျွန်တော်ဒီမင်းဟိုမှာမစိမ့်ပေါ့နော်ကျွန်တော်မိပါတယ် BPI မှာနေရတာကျွန်တော် BPI မှာတော့တော့ပေါ့ကျွန်တော်ငယ်ငယ်တော့ဆိုရင်ဒါကျွန်တော်ကိုယ်နဲ့ကျွန်တော်နဲ့ဆိုအဲကျွန်တော်82လောက်ပါဆိုတာကျွန်တော်ကိုယ်နဲ့ကျွန်တော်ဝန်ထမ်းဆန်နေကျွန်တော်လာတည်ရတယ်မြက်ထားနဲ့ကျွန်တော်စီးပြီးတော့ဒါကျွန်တော်ကိုယ်နဲ့ကျွန်တော်မြက်ထားဒီတင်းတန်ညာပြရလို့ဒီဘူဓာနေဆိုကျွန်တော်စီးပြီးတော့ဒီဂျိုကုန်းကျွန်တော်မြန် PPI မှာလုပ်တော့ကျွန်တော် PPI ဖြစ်ကျွန်တော်စီးပြီးတော့လာပြီးဝန်ထမ်းနဲ့ဆန်လာပြန်ဝန်ထမ်းဆန်သွားလိုက်မှပြည့်ရတိုင်းပဲတတိမာသကွဲကတစ်လုံးလောက်ပါတော့နော်အဲအားမှာကျွန်တော်ငယ်တော့အဲ့လိုလာတည်ပြီးတော့ဒီလိုဘွားကိုကျွန်တော်တို့ကဟိုမိသားစုကလည်းဝန်ထမ်းဖြစ်တဲ့အတွက်ငယ်တော့တော့ဟိုလောင်းမယုံတော့ပဲပေါ့နော်ဒါကျွန်တော်မိသားစုကိုလည်းပါဖြစ်တယ်ပြီးတော့ကျွန်တော်က10တန်းအောင်လာတယ်10အောင်လာပြီးတော့ဒီမှာဒါကျွန်တော်ရဲ့ own situation ပေါ့နော်ကျွန်တော်ခံစားပေါ့ငါ့မိသားက10တန်းချင်းငါ့ကိုပညာသင်ပေးပြီးပါတယ်10အောင်လို့ဆိုရပြီငါ6ပုံကရက်တင်တယ်ဆိုတော့ကျွန်တော်10အောင်နဲ့စပြီးဒါကျွန်တော်အလုံးစဝင်လာတာပေါ့နော်အလုံးစဝင်လာတယ်ပြီးတော့အဲ့ချိန်မှာလည်းကျွန်တော်ရဲ့ဟိုဘာလဲငယ်တော့လည်းအဲ့လိုပြည့်စုံခုဖြစ်တဲ့အတွက်ကျွန်တော်လည်းငါလုံးမရမယ်ငါကြိုးစားမှရမယ်ငါရှာမှရမယ်ငါအဲ့ပဲကျွန်တော်အဲ့လိုမျိုးပဲပြန်မိုးလာခဲ့ရပါဘူးเนาะအဲ့ချိန်မှာကျွန်တော်က၁၀ရောင်းပြီးတော့ဒါကိုယ့်ရဲ့ကိုယ့်ဝင်ဝင်နဲ့ပဲကိုကျွန်တော်တက္ကသိုလ်တက်လာတယ်ပြောကြတော့လည်းကိုယ်ဝင်ဝင်ရောက်ပြီဆိုတော့ဒါမိဘကိုလည်းပြန်ထောက်ပြန်တော့เนาะအဲ့လိုတက္ကသိုလ်လည်းတစ်ခုပြီးတစ်ခုလည်းပညာလည်းသင်ယူလာခဲ့ပြီးတော့အဲ့၁၀ရောင်းပြီးတော့ကျွန်တော်အလုပ်တော်တော်များများပေါ့နော်ကုမ္ပဏီတွေမှာလည်းလုပ်ပြီးတော့တော်တော်များများ construction တွေရောတော်တော်များများမှာလည်းကျွန်တော်အဲ့လိုမျိုးလုပ်ပြီးရအဲ့ချိန်မှာကတော့ဒါကျွန်တော်အသက်တာမှာကတော့ငါဆိုတာကြီးပဲစိုးမိုးနေတာပေါ့နော်ငါဆိုပြစိုးမိုးနေတဲ့အချိန်မှာအရင်ဆုံးတော့ကျွန်တော်ငါပညာရှာရမယ်ငါဥစ္စာရှာရမယ်ဒီဥစ္စာပစ္စည်းရမှငါမိဘတွေမှာထောက်ပံ့နိုင်တယ်ဒါငါ့ဘောက်အောင်ရက်တည်နိုင်တယ်ပေါ့နော်အချိန်တွေတစ်ခုရက်တည်နိုင်တယ်ဆိုပြီးအဲ့လိုမျိုးနေပေါ့ဖြစ်ပြောတော့ကျွန်တော်ကျွန်တော်အိမ်အောင်ကြလာတယ်အိမ်အောင်ကြလာတော့ဘုရားရဲ့ကျေးဇူးတော်ပဲပေါ့နော်ဘုရားရဲ့ချစ်တဲ့သမီးနဲ့လည်းကျွန်တော်အိမ်အောင်ကြခွင့်ပေးတယ်ပြည့်စုံခွင့်ပေးတယ်ဒါဘုရားရဲ့ကျေးဇူးသူ့အားဖြင့်လည်းဒါဘုရားကိုပွင့်လင်းပြောမယ်သူ့အားဖြင့်လည်းဒါဘုရားနဲ့ကျွန်တော်နဲ့ကိုပို့ပြီးတော့မိသားကိုဖြစ်စေတာပေါ့နော်ဒါသူကရဲ့သူ့ရဲ့ supporting လည်းပါတယ်သူ့ရဲ့လမ်းပြမှုလည်းပါတာပေါ့နော်အရင်တော့ကတော့ငါနဲ့ပဲအသက်ရှင်တဲ့အခါမှာကျွန်တော်ဘာတတာမှာအများကြီးအခက်အခဲတွေတွေ့ကြုံရတယ်ဟိုလဲတဲ့ခါတွေလည်းရှိရတဲ့ခါတည်းကမှဘယ်လိုပြောမလဲဟိုစူးစားတဲ့လျှောက်ကိုအရာမထင်တဲ့ဟာတွေအများကြီးပဲပေါ့နော်အဲ့လိုမျိုးနဲ့ဘဝကဖြတ်တန်းလာတယ်နောက်ပိုင်းမှာဆိုတော့ဒါဖျားကိုလည်းပြီလာတဲ့ခါမှာကျတော့ life ကအရင်ကနဲ့ very different ဖြစ်သွားအရင်ကိုခြားနာသွားတယ်ဘာလို့လဲဆိုတော့အရင်တော့တဲတန်ရှာရတဲ့ခါကဒါဖျားရဲ့ comfort zone ထဲမှာရောက်ဖြစ်တဲ့ကျွန်တော်ဖျားရဲ့မြေတောင်တိလာတယ်ဖျားကိုအားကိုးတက်လာတဲ့အတွက်ဖျားကလည်းကျွန်တော်တို့ comfort zone မှာထားရတဲ့အရင်ကတော့မခဲရင်တော့ပေါ့ပေါ့နော်ကျွန်တော်ကဘွားတက်တာမှာအရင်ကတော့လည်းစူးစမ်းကြရမလို့တော့ပဲနဲ့ဒါဖျားကသူ့ရဲ့ step by step ကိုဒါကျွန်တော်ဘွားတက်တာကိုအစစ်မီးအစစ်ပေါ့နော်ကျွန်တော်ရဲ့ဝိညာဉ်ရေးပိုင်းမှာပေါ့ကျွန်တော်ရဲ့လူငယ်မှုပိုင်းမှာပေါ့ဖျား step by step ကျွန်တော်တို့ဖျားရဲ့ဖွဲကောင်းဖျားရဲ့ကောင်းချင်းနဲ့ဒါဒီနေ့ဒီချိန်ကြီးဖျားပို့ဆောင်နေတဲ့ပေါ့နော်အဲ့ဒါလည်းဖျားကိုကျေးဇူးတင်တယ်ပြီးတော့ကြော်လည်းဒီဖျားကိုချစ်တဲ့သမီးနဲ့လည်းဒါဖျားကလည်းကျွန်တော်သုံးသက်ပြီးတဲ့အတွက်ကျေးဇူးတင်တယ်သူ့အားဖြင့်လည်းဖျားနဲ့လည်းကိုတိကျမွေးရတယ်ခုနကပြောရင်တော့ကျွန်တော်ကအင်္ဂလိပ်လာတဲ့ချစ်တဲ့အတွက်အရင်တုန်းကတော့ခမီးတော်သားတော်တန်ရှင်းတော်ဝိညာဉ်တော်တန်ရှင်းတော်ဝိညာဉ်တော်လက်မခံတော့လက်ခံတယ်ဒါပေမဲ့ဟိုပါပေါ့နော်အရင်ကိုအားကိုးရမယ်
so then how go lo da chano ni ne do ho ma chit wa ma chit bo no yan go a kwa tension of window ne twa la ma tension of window pwin ja chou khan ne tension of window ye u saw mo khan ma so yin naw ga ho ai lo myo thi da ka na na ma ti ke lo bo no da yin naw chano sait dai ma ga bo ma ga do ba ta kin shu yong chi a lo pi bo no da ta kin shu go na ga kya kya lo ga yong chi den ho kaung mi nai ne ya mo so di cha da mo kho pya da na ta kin shu yong chi ti khu de ne be ငါရဲ့ကေတင်ခြင်းကရမှာဖြစ်တယ်။ဒါပေမဲ့နှားတာပေါ့နော်။ဒါကျွန်တော်တို့ကလည်းအခုလက်ရှိမှာလည်းဒါကျွန်တော်လောကမှာဆက်ဆံတာတန်ရှင်းလို့ဝင်လို့လည်းရေးကြီးတန်ရှင်းလို့လည်းဖိတ်ခေါ်လို့လည်းရေးကြီးရဲ့မိမိရဲ့ဂျန်စီချင်းလုံးဆောင်ခြင်းတစ်ခုဒီမှာလည်းဒါတန်ရှင်းလို့ဝင်လို့လည်းတွားလာတက်လာတဲ့အတွက်ဒါကကြီးပြင်းတဲ့ပြားရဲ့ပို့ဆောင်ခြင်းနဲ့ပြားရဲ့ကွဲကောင်းနဲ့ပြားရဲ
ဲ့အချိန်မှာပဲဖရာတကယ်လုလုပ်တယ်။ဒါကျွန်တော်အတက်တာမှာပေါ့နော်။ကျွန်တော်သူများရဲ့ကျင့်တော့လုံးဝမဖြစ်နိုင်တော့ခဲနဲ့ကောင်းလာမှာ။ဒါပေမဲ့ဖရာကမဖြစ်နိုင်တဲ့အချိန်ကြီးပဲကျွန်တော်ပို့စားတယ်။မဖြစ်နိုင်တဲ့အချိန်မှာပဲကျွန်တော်ဘွားတက်တာမှာဖရာအလုပ်လုပ်ပါတယ်။အဲ့တော့လေဖရာခင်ကိုကျေးဇူးတော်ချီးမွမ်းပါတယ်။ဟုတ်ကဲ့ဒီနေ့ဒီချိန်တိုင်အောင်ဒါကျွန်တော်သာတိချေအားဒီကမှမှလည်းဒါပြေဆုံးမပေးရဲ့ပြောလဲဒါဘုရားကိုယေရှုတင်နေဘုရားကိုယဉ်ချစ်ပြီးတော့ဘုရားကိုဘုရားကိုပဲအကုန်လုံးနံပါတ်1နေရာမှာထားရတဲ့ဒါဘုရားကိုချစ်တဲ့သားတွေနဲ့ပြေဆုံးနေရတယ်ဒါဘုရားကိုယဉ်နဲ့ယေရှုတင်နေဒါဘုရားသခင်ရဲ့ပို့ဆောင်ခြင်းကြောင့်လည်းဒါကျွန်တော်ဒီနေရာမှာဒီလိုလူမျိုးနဲ့ပြေဆုံးနေရတဲ့ပြောလဲဒါဘုရားကိုယေရှုတော်လည်းချီးမွမ်းပါတယ်လို့ယေရှုတော်